အားလုံးပဲမင်္ဂလာပါရှင် MITDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမဒီနေ့ပြောပြပေးတော့မှာတော့ Microsoft 2013မှာ Wedding Final Design လေးကိုလုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး Microsoft 2013ကိုကလေးနဲ့ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာပြီဆိုလို့ရှိရင်တော့ Black Document ကိုရွေးပေးလိုက်မယ်ရွေးပြီးတော့ရင်ပုံအရင်ဆုံးသွားယူပါမယ် Insert တွေဝင်လိုက်ပါ Insert ကနေပြီးတော့ Picture ဆွဲဟာရွေးပေးလိုက်ပါdesktop 005ကိုရွေးပေးမယ်ပြီးတော့ကျွန်တော် insert ကိုနှိပ်ပေးလိုက်ပါပုံလေးရလာပြီဖြစ်ပါတယ်ပုံလေးရလာပြီဆိုလို့ရှိရင်ဒီပုံလေးကိုထပ်ချက်ခြင်းလို့ဆိုရင်လည်းရပါတယ် format ထဲကိုဝင်လိုက်ပါ format ထဲကနေပြီးတော့ပဲကြည့်ပေးလိုက်အဲ့လိုမျိုးကြည့်ပြီးတော့ရှင်တော့ဒီဘေးနားပတ်လေးမှာ page ကနေပြီးတော့ border sharing ထဲကိုဝင်ပါမယ်ဒီမှာ sorry home ထဲကနေပြီးတော့ border sharing ထဲကိုဝင်မယ်page border ကိုရွေးပေးလိုက်ပါ name ဆိုတဲ့နေရာလေးမှာကိုကအသေးပုံစံလေးရွေးပေးလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါဒီလိုပုံစံလေးရလာပြီဆိုလို့ရှိရင်တော့စာရေးမယ်စာရေးပါမယ်စာရေးမယ်ဆိုလို့ရှိရင်တော့ insert ထဲဝင်လိုက်ပါ insert ကနေပြီးတော့ word ကိုနှိပ်ပေးလိုက်control နဲ့နောက်ပြန်ဆုပ်လိုက်ပါ format ထဲဝင်လိုက်ပုံလေးကိုလည်းအောက်ကိုချုပ်ပေးလိုက်ပါမယ်ပြီးတော့ရှိရင်တော့ insert ထဲပြန်ဝင်လိုက်ပါ insert ကနေပြီးတော့ word အောက်ကိုယူလိုက်မယ်ဒီနေရာကိုအရင်ဆုံးဆက်လက်မှတ်လိုက်မယ်ဆက်လက်မှတ်တဲ့ခါမှာစာရေးမယ်ဆိုရင် home ထဲကိုဝင်လိုက် home ထဲကနေပြီးတော့ပြည်ထောင်စုဖောင်ကိုယူပေးလိုက်ပါယူပြီးတော့ဒီမှာစာရေးမယ်အင်္ဂလိပ်လိုရေးလည်းရပါတယ်ညီမတော့ညီမလိုပဲရေးပါတယ်ဒီဟာဆိုရေးပေးလိုက်မယ်ဒီစာကိုအရင်ဆုံးစာလုံးကာလာထည့်ပါမယ်ဒီကာလာလေးကိုထည့်ပေးလိုက်မယ်ကိုကျန်းတဲ့ကာလာကိုထည့်ပေးလို့ရပါတယ်နောက်တစ်ခုအနေနဲ့ကြောင့်ဒီမှာ insert တွေကိုပြန်ဝင် insert ကနေပြီးတော့ word ကနေပြီးတော့နောက်တစ်ခုထပ်လုပ်ပါမယ် word နဲ့ဆိုပြီးရေးလိုက်မယ်ဒီကောင်ကိုနောက်တစ်ခါ insert တွေကိုထပ်ဝင်မယ် insert ကနေပြီးတော့ word ကိုယူပေးလိုက်ပါစာရေးမဲ့ hello ဆက်လက်မှတ်ပြီးတော့မှစာလုံးဖောင်းကိုယူပါမယ်ပြည်ထောင်စုဖောင်းကိုယူလိုက်မယ်မြန်မာစာနဲ့ရေးရမို့လို့ပြည်ထောင်စုဖောင်းကိုယူရဖြစ်ပါတယ်
ဒီကောင်ဆက်လက်မှတ်ပြီးတော့စာလုံးကလာပြောင်းပါမယ်ပြောင်းပြီးတော့ရှင်ဒီနေရာလေးမှာပဲကိုကနောက်ထပ်တစ်ခုစာထည့်ရေးမယ်ပေါ့နော်စာထည့်ရေးမယ်ဆိုလို့ရှိရင်ဒီကောင်အရင်ဆုံးကိုဘယ်နေရာလေးမှာရွှေ့ထားခြင်းလဲရွှေ့ထားခြင်းနေတဲ့နေရာလေးမှာရွှေ့ထားပေးလိုက်ပါinsert တွေကိုပြန်ဝင် insert ကနေပြီးတော့ 1 app ကိုထပ်ယူပါမယ်စာရေးမယ်ဒီကောင်လေးယူလိုက်မယ်ညာလေးမှာထားပေးလိုက်မယ်ထားပြီးတော့ရှင်တော့ဒီကောင်ဆက်လက်မှတ်ဒီလိုဆက်လက်မှတ်လိုက်မှတ်ပြီးတော့ရှင်တော့ရက်ကိုရေးပါမယ်14ရက်5လပိုင်း2021ဆိုရေးပြလိုက်မယ်insert တွေဝင်လိုက်မယ်ဝင်ပြီးတော့ရှင် web app တွေကနေပြီးတော့နောက်ထပ်တစ်ခုထပ်ယူပါမယ်ယူပြီးတော့ရှင်အရင်ဆုံးဆက်လက်မှတ်လိုက်ပါမှတ်ပြီးတော့မှဟုံးတဲ့ဝင်မယ်ဟုံးတဲ့ကနေပြီးပြည်ထောင်စုဖောင်ယူလိုက်မယ်ပြည်ထောင်စုဖောင်ယူပြီးတော့ရှင်ဆက်လက်မှတ်လိုက်ပါမှတ်ပြီးတော့စာရေးပါမယ်ဒါတော့မင်္ဂလာအခမ်းပွဲပြီးနိုင်လေးကိုလုပ်ပြပေးသွားတာဖြစ်ပါတယ်ဒီကောင်လေးကိုတင်ထားခြင်းနဲ့ဆိုလို့ရှိရင်တော့ file ကနေပြီးတော့ save ကိုနှိပ်ပေးလိုက်ပါ05 sorry 054ဆိုပြီးတော့မှတ်ပေးလိုက်ပါမယ် save ကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်ဒီလိုပုံစံမျိုးပြီးနိုင်လေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်